လွတ်မြောက်သည့်စိတ်ဓာတ်အချစ်မြတ်ဘုရားဘာသာဝင်သူတော်စင်များယုံကြည်မြတ်နိုးကြတဲ့မြတ်ဗုဒ္ဓရဲ့အဆုံးအမကိုယုံကြည်မြတ်နိုးစွာလိုက်နာကျင့်သုံးကြတဲ့သူတော်စင်အပေါင်းတို့အနေနဲ့ဘုရားမြတ်စွာဟာဘယ်အရာကိုအခြေတည်ပြီးတော့ဟောကြားလိရှိတယ်လဲလို့ဆိုလို့ရှိရင်လူတွေရဲ့တဏ္ဍာမှာဖြစ်ပေါ်တဲ့စိတ်ဓာတ်ကိုခြေပြုတ်ပြီးတော့ဆုံးမဟောကြားတာဖြစ်ပါတယ်။ဒါကြောင့်မို့မြတ်ဗုဒ္ဓရဲ့အဆုံးအမတွေကို mind center teaching စိတ်ကိုဗဟိုပြုတဲ့ဆုံးမသွန်သင်ချက်လို့စိတ်ကိုအခြေခံပြီးတော့မြတ်စွာဘုရားဟာဆုံးမသွန်သင်ပေးတာဖြစ်တယ်။လောကလူသားတွေအနေနဲ့ပြောဆိုသမျှစကားတွေလုပ်ကိုင်သမျှအလုပ်တွေဟာစိတ်ကဥဆောင်နေတာဖြစ်သောကြောင့်စိတ်ကိုလိမ္မာရင်ကျေးအောင်ထိမ့်သိမ့်နိုင်ပြီဆိုလို့ရှိရင်အပြောဆိုတွေလည်းလိမ္မာရင်ကျေးသွားပြီအလုပ်ကိုင်တွေလည်းပဲလိမ္မာရင်ကျေးကြမှာပဲအပြုမူတွေလည်းလိမ္မာရင်ကျေးသွားပြီတကယ်လောကမှာရင်ကျေးတဲ့ပုဂ္ဂိုလ်တွေတဲ့ပို့ပြီးတော့ယဉ်ကျေးတဲ့အနေအထားမျိုးရောက်ပြီးတော့စိတ်နှလုံးအေးချမ်းပြီးတာယာငြိမ်းချမ်းတဲ့ကဘာကြီးတစ်ခုဖြစ်ပေါ်လာမှာဆိုတာအမှန်တမ်းသေချာရသော်ဘုရားရဲ့အဆုံးအမတရားတွေကိုကြည့်မယ်ဆိုရင်စိတ်ကိုအဓိကထားပြီးတော့ဟောကြားတာဆုံးမတာဖြစ်သောကြောင့်ဘုန်းကြီးတို့တွေကိုယ်စိတ်ကိုကိုယ်အာရုံပြုကြရမှာဖြစ်တယ် internal condition လို့ခေါ်တယ်လူတွေရဲ့အတွင်းခံအကြောင်းတရားဟာအရေးပါဆုံးပဲဖြစ်တယ်။သို့တော့အပြင်ရဲ့လွှမ်းမိုးချုပ်ကိုင်မှုတွေမရှိဘူးလားလို့ဆိုရှိတယ်။အတွင်းနဲ့အပြင်နှမျိုးထဲမှာအင်အားစုတွေထဲမှာအတွင်းကပို့ပြီးတော့အရေးကြီးတယ်။အတွင်းအကြောင်းနဲ့အပြင်အကြောင်းနှစ်ခုအမြဲတမ်းပေါင်းစပ်ပြီးတော့မြတ်စွာဘုရားဟောလိရှိတယ်။ဆိုပါစို့မှန်ကန်တဲ့အမြင်တစ်ခုရရှိဖို့အတွက်အပြင်အကြောင်းရှိရတယ်လို့အတွင်းအကြောင်းလည်းရှိရတယ်အပြင်အကြောင်းဆိုဒီမှာမှန်ကန်စွာဟောပြောတဲ့တရားဓမ္မမှန်ကန်စွာဟောပြောဖော်ပြတဲ့အဆုံးအမအပြင်အကြောင်းတရားပဲဖြစ်တယ်အဲ့ဒီအပြင်အကြောင်းတရားကိုခံယူမှတ်သားတဲ့ယောနိသောမနတိကာရလို့ဆိုတဲ့မှန်ကန်တဲ့အတိုင်းနှလုံးသွင်းဆင်ခြင်ခံယူစဉ်းစားနိုင်မှုဟာအတွင်းအကြောင်းပဲဖြစ်တယ်စာလို့ပြောရင်ပရတောဂောသနဲ့ယောနိသောမနတိကာရလို့မှန်ကန်တဲ့အမြင်တစ်ခုရရှိဖို့ရအတွက်ပရတောဂောသလို့ဆိုတဲ့အပြင်ဘက်ကကြားနာရတဲ့တရားဓမ္မဖတ်ရှုလေ့လာရတဲ့ဘ ਹੁ တုတဆိုတာအပြင်ဘက်ကအကြောင်းတစ်ခုပါအရေးကြီးဆုံးကဘာလို့ဆိုရင်ယောနိသောမနတိကာရလို့ဆိုတဲ့အတွင်းအကြောင်းဟာအရေးပါတယ်ပေါ့အတွင်းနဲ့အပြင်နှစ်ခုပေါင်းစပ်လိုက်တဲ့အခါမှာကောင်းမြတ်တဲ့မှန်ကန်တဲ့အမြင်တွေကိုရရှိလာတာဖြစ်တယ်။ဒါကြောင့်မို့လို့ဘုန်းကြီးတို့တွေမှာအဓိကကြတဲ့မိမိရဲ့စိတ်အခြေအနေတွေကိုလေ့လာသုံးသပ်ဆင်ခြင်တတ်ဖို့မြတ်စွာဘုရားထိုထိုသုတ်တန်တွေမှာဟောပြောဆုံးမလေးရှိတယ်။အဲ့ဒီစိတ်အခြေအနေတွေမှာစိတ်ကိုဗဟိုပြုပြီးတော့ဆုံးမဩဝါဒပေးတာလို့ဆိုတခြားဘာသာတွေနဲ့မတူတဲ့အချက်ကဒီအချက်အဓိကထားမယ်တခြားလောကမှာထင်ရှားရှိနေတဲ့ဘာသာတရားတွေကဘာကိုအခြေပြုပြီးတော့ဆုံးမသလဲဆိုရင် God Center Teaching လို့ခေါ်တယ်။ကောင်းကင်ဘုံကတကုရှင်ကြီးကိုဗဟိုပြုပြီးတော့သူတို့မူဝါဒတွေချမှတ်ပြီးတော့ကိုယ်ပဲစိတ်ကကြတာဖြစ်တယ်။ဘုရားဘာသာတွေနဲ့မတူညီတဲ့အချက်ဟာဒီအချက်ပဲ။လုံးဝကွဲပြားတဲ့အချက်ပဲဘုရားဘာသာတွေဟာကောင်းကင်ဘုံကောင်ကခေါ်ဆိုတဲ့တကုရှင်ကိုကောင်းထဲမှာထည့်သွင်းစဉ်းစားစရာမလိုပဲနဲ့မိမိရဲ့ကြီးပွားတိုးတက်မှုအတွက်မိမိရဲ့စိတ်ဓာတ်ကိုသာလျှင်အလေးထားပြီးတော့ဆင်ခြင်သုံးသပ်ကြရမှာဖြစ်တယ်ကိုယ်စိတ်ကိုဆိုတာကိုယ်အသိဆုံးပဲသို့တော့ကိုယ်စိတ်လို့ခေါ်ကြတဲ့စိတ်ကိုလူတွေဟာယဉ်ကျေးအောင်ဆုံးမဖို့အလွန်ခက်တယ်ယ
ရှင်ကျေးသွားပြီဆိုလို့ရှိရင်စိတ်ကိုရှင်ကျေးအောင်ဆုံးမနိုင်ပြီဆိုရင်အလုံးဟာရင်ကျေးသွားပြီးတော့စိတ်တန်ဒန္တံဒုက္ခဝဟရင်ကျေးလို့ဆုံးမလို့ရင်ကျေးသွားတဲ့စိတ်ကလေးဟာချမ်းသာဒုက္ခကိုယူလာနိုင်တယ်လို့ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမတွေဟာအလွန်ကျေနပ်ဖွယ်ရာကောင်းတယ်ပေါ့ဘုန်းကြီးတို့တွေအာယုံပြုကြရမှာကိုယ်စိတ်ကိုအာယုံပြုကြရမှာဖြစ်တယ်ကိုယ်ကိုကဲခတ်ပြီးတော့ကိုယ်စိတ်ဓာတ်မြင့်မြတ်ဖြူစင်တဲ့သဘောတရားတွေနဲ့လွှမ်းခြုံပြီးတော့နေသလားသို့မဟုတ်အညစ်အကြေးတွေနဲ့စိတ်ယုံမာတွေနဲ့လွှမ်းခြုံပြီးတော့နေသလားဆိုတာကိုယ့်ကိုအကဲခတ်ကြရမှာဒါကြောင့်မို့မဟာသတိပဋ္ဌာန်သုတ်တံမှာမြတ်စွာဘုရားကစိတ်တ ानु ပတ္တနာလို့ဆိုပြီးတော့ကိုယ်စိတ်ကိုစဉ်ဆက်မပြတ်အကဲခတ်တတ်ဖို့ဆင်ញင်သုံးသပ်ဖို့ဆိုပြီးတော့ဤစနစ်တစ်ခုကိုပေးထားတာဖြစ်ပါ meditation လို့ဆိုတဲ့ကမ္မထာလုပ်ငန်းတစ်ခုအနုပတနာဆိုတာဖန်ဖန်ထထကြည့်ရှုပြီးတော့ကိုယ်စိတ်လေးကိုဆင်ញင်သုံးသပ်ပေးရဆင်ញင်သုံးသပ်တာဘယ်လိုဆင်ញင်သုံးသပ်ရမလဲဆိုရင်ငါစိတ်ထဲမှာလောဘတွေဖြစ်လေရှိသလားသို့မဟုတ်လောဘတွေဖြစ်နေသလားငါစိတ်မှာဒေါသတွေဖြစ်လေရှိသလားသို့မဟုတ်ဒေါသတွေဖြစ်နေသလားဆိုတဲ့သရကံဝါစိတ်တံသရကစိတ်တံတိပသနာတိလို့ဆိုတဲ့အတိုင်းကိုယ်တဏ္ဍမှာတွေ့တာမှုဆိုတဲ့ရာဂတွေလောဘတွေနဲ့လွှမ်းမိုးနေတဲ့စိတ်ရှိသလားမရှိဘူးလားဆိုတာအကဲခတ်ဖို့အရေးကြီးဆုံးပဲဖြစ်တယ်အဲ့ဒါလို့ကိုယ်ခန္ဓာကိုကိုယ်စိတ်ကိုချက်ကပ်လုပ်တယ်ပေါ့ဆင်ញင်သုံးသပ်အကဲခတ်ကြည့်တဲ့အခါမှာအော်ငါစိတ်ဟာတဏှာရာဂတွေတွေ့တာမှုတွေတက်မဲ့မှုတွေများနေတယ်ဒေါသတွေကြီးနေတယ်မောဟဆိုတဲ့အမှန်မသိတာတွေတွေ့ဝေမှုတွေနဲ့လွှမ်းမိုးနေတယ်လို့ဆိုလို့ရှိရင်ထိုလောဘဒေါသမောဟဆိုတဲ့စိတ်ရဲ့အညစ်အကြေးတွေလွတ်မြောက်အောင်ကြိုးစားဖို့အရေးကြီးတယ်ပေါ့လွတ်မြောက်အောင်ကြိုးစားတဲ့ဤစနစ်တွေကိုလည်းမြတ်စွာဘုရားသခင်ကိုရောမြတ်ပြည့်ပြည့်စုံစုံဟောကြားထားရတာဖြစ်တယ်ဘယ်လိုလွတ်မြောက်အောင်လုပ်ရမလဲဆိုတာဟာမြတ်စွာဘုရားရဲ့အဆုံးအမတွေထဲမှာပြည့်ပြည့်ဝဝရှိတယ်စိတ်အခြေအနေကိုလေ့လာသုံးသပ်ကြည့်ဖို့ဝဋ္ဌသုတ်တံမှာမြတ်စွာဘုရားကဘာဟောလဲဆိုလို့ရှိရင်စိတ်တွေတန်ကိလေထေဒုက္ခတိပါတိကင်္ခာကိုယ်စိတ်ဓာတ်လေးဟာအညစ်အကြေးတွေကနေမလွတ်မြောက်ဘူးအညစ်အကြေးတွေနဲ့လွှမ်းခြုံနေတယ်ဆိုလို့ရှိရင်မကောင်းတဲ့အလားအလာကိုသာမျှော်လင့်ရမှာဖြစ်တယ်။ကောင်းကျိုးချမ်းသာတွေကိုမျှော်လင့်နေလို့မရဘူးတဲ့။ဘုရားသခင်ဆိုတာကလည်းလာမမဟုတ်ဘူး။ဒါကြောင့်မို့စိတ်တွေတန်ခိလိတ်တွေကိုယ်စိတ်လေးဟာအညစ်အကြေးတွေနဲ့ညှဉ်းနှွမ်းနေမယ်။ညစ်ကြေးတွေကမလွတ်မြောက်ဘူးဆိုရင်ဒုက္ခတိပါတိကင်္ခာမကောင်းတဲ့အလားအလာတစ်ခုကိုသာမျှော်လင့်ရမှာစိတ်တွေဝိသုဒ္ဓိသူကတိပါတိကင်္ခာအေးကိုယ်စိတ်လေးဟာမကောင်းတဲ့အညစ်အကြေးတွေကလွတ်ကင်းလို့ဖြူစင်တန်ရှင်းသွားပြီဆိုလို့ရှိရင်တော့ကောင်းမြတ်တဲ့ချမ်းသာဒုက္ခတွေအခြေအနေကောင်းတွေကိုမျှော်လင့်နိုင်မှာဖြစ်တယ်လို့စိတ်ကိုဗဟုပြုပြီးတော့မြတ်စွာဘုရားဆုံးမဩဝါဒပေးခဲ့တာဖြစ်ပါတယ်အဲ့ဒီဆုံးမပေးတဲ့အတိုင်းဘုန်းကြီးတို့တွေဟာလိုက်နာကျင့်သုံးကြရမှာဖြစ်တယ်လိုက်နာကျင့်သုံးမှသာလျှင်မိမိတို့စိတ်ရဲ့အညစ်အကြေးတွေကလွတ်မြောက်ပြီးတော့ကောင်းကျိုးချမ်းသာတွေကိုရမှာအဲ့ဒီအကျင့်တရားကိုမြတ်စွာဘုရားဟာရှင်းရှင်းလင်းလင်းကြီးဖွင့်ဟပြီးတော့ဟောကြားဆုံးမပေးခဲ့တာဖြစ်လို့ထိုကျင့်စဉ်ကြီးဟာသာသနာတည်တဲ့၍ဒီကနေ့လူသားတွေသိရှိနားလည်နိုင်အောင်ပွင့်ပွင့်လင်းလင်းထင်ထင်ရှားရှားကြီးပဲဒီကျင့်စဉ်ကြီးတစ်ခုဟာရှိနေသေးတယ်ပေါ့အဲ့ဒီကျင့်စဉ်ကြီးအတိုင်းလိုက်နာကျင့်သုံးလို့ရှင်မလွဲမသွေမိမိတို့စိတ်ဓာတ်လေးဟာမကောင်းတဲ့အညစ်အကြေးတွေကလွတ်မြောက်သွားမှာပဲဖြစ်တယ်အဲ့ဒီမကောင်းတဲ့အညစ်အကြေးတွေစိတ်ဆိုးစိတ်မိုက်တွေကလွတ်မြောက်သွားမှသာလျှင်ချမ်းသာဒုက္ခဆိုတာအပြည့်အဝရရှိကြမှာဖြစ်တယ်ဒီကနေ့ခေတ်စကားနဲ့ပြောမယ်ဆိုလို့ရှိရင်စိတ်ထဲမှာမကောင်းတဲ့ emotion တွေလွှမ်းမိုးပြီးတော့နေတယ်အဲ့ဒီ emotion လို့ဆိုရက်စိတ်ရဲ့ခံစားချက်တွေဟာ
အကောင်းနဲ့မကောင်းတာတွေကများအဲ့ဒီမကောင်းတဲ့ emotion တွေကမလွတ်သေးသမျှကာလပတ်လုံးလူရဲ့စိတ်ဓာတ်တွေဟာကြံ့ခိုင်မှုမရှိဘဲနဲ့ပြော့ညံ့နေဥမှာပဲဖြစ်တယ်။အလုံးကာမဂုဏ်အာယုန်နေနဲ့တွေးလို့ရှိရင်လက်မြောက်ပြီးအရှုံးပေးနေရဥမှာသာဖြစ်တယ်။အဲ့ဒီမကောင်းတဲ့ emotion လို့ခေါ်တဲ့ဒီစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားပစ်ဖို့ကြိုးစားအားထုတ်ကြတာ။အဲ့ဒီကြိုးစားအားထုတ်မှုကိုဘာဝနာလုပ်ငန်းလို့ခေါ်တယ်။ meditation လို့ဆိုပြီးတော့ခဏခေတ်ဘုရားဘာသာဟုတ်သူတွေရောမဟုတ်သူတွေရော meditation ကိုလိုက်နာကျင့်သုံးနေကြတာဟာမြတ်ဖရာရဲ့စိတ်ဗဟိုပြုတဲ့ဆုံးမချက်လိုက်နာကြခြင်းပဲဖြစ်တယ်ပေါ့ဘုန်းကြီးတို့တွေပြောတဲ့အခါမှာစိတ်ချမ်းသာကိုယ်ချမ်းသာစိတ်အေးလက်အေးနေခြင်းရတယ်ဆိုလို့ရှိရင်စိတ်ထဲမှာပူလောင်စေတတ်တဲ့ emotion တွေကိုဖယ်ရှားပစ်ဖို့လိုအပ်တယ်အဲ့ဒီ emotion တွေဟာလွယ်ကူကူနဲ့ဖယ်ရှားလို့တော့ရမှာမဟုတ်ဘူးဘာဖြစ်လို့တော့ဆိုရင်စိတ်ပေါ်မှာဖြစ်ပေါ်ပြီးတော့ညှဉ်းနှွမ်းနေတာဖြစ်တော့ကြောင့်စိတ်နဲ့ခွဲလို့မရတော့အောင်တွဲဖက်နေတဲ့အငြိအကျေးတွေဖြစ်လို့ပဲမိမိတို့ဝတ်တဲ့အဝတ်အစားတစ်ခုဟာဒီအင်တာမဆွဲထင်သွားတဲ့အငြိအကျေးတွေရှိလို့ရှိရင်အတော်ရော့ဒီလျှော်လို့ဖွတ်လို့ပြောင်းမှာမဟုတ်ဘူးလုံလဝိရိယကြီးကြီးမားမားနဲ့လျှော်လို့ဖွတ်လို့ရတဲ့ဆေးနဲ့ချွတ်ပြီးတော့မှတန်ဆင်းဖြူစင်အောင်လုံးမရနိုင်တယ်လို့လူရဲ့ခန္ဓာကိုယ်မှာဆွဲကပ်နေတဲ့ယောဂဆိုတာလွယ်ကူနဲ့ပျောက်တာမဟုတ်ဘူးအဲ့ဒီဆွဲကပ်နေတဲ့ယောဂကိုကောင်းမြတ်တဲ့ဆေးဝါးအစာအာဟာရအနေထိုင်နေနဲ့နှစ်ပေါင်းရှိကြစွာပြုပြင်မှဆွဲကပ်နေတဲ့ယောဂကတတ်တာမှာဖြစ်တယ်ထို့တူပဲလူတွေရဲ့စိတ်ဓာတ်ထဲမှာဆွဲကပ်နေတဲ့အညစ်အကြေးတွေကိုထိုအညစ်အကြေးတွေကလွတ်မြောက်အောင်ကြိုးစားတယ်ဆိုတာလွယ်ကူတဲ့အလုပ်တော့မဟုတ်ဘူးသို့တော့မလွယ်ကူပေမဲ့လို့မဖြစ်နိုင်တဲ့အလုပ်မဟုတ်ဘူးဖြစ်နိုင်တဲ့အလုပ်ပဲဖြစ်တယ်ပေါ့ဖြစ်နိုင်တဲ့အလုပ်ဖြစ်သည့်အတွက်ကြောင့်ကြိုးစားမှုဟာအရေးပါတယ်လို့ဆိုလို့ဖြစ်နိုင်တဲ့အလုပ်ကိုလုပ်အောင်မဖြစ်နိုင်တဲ့အလုပ်ဆိုလို့ရှိရင်တော့လုပ်လည်းပဲအကျိုးရှိမှာမဟုတ်ဘူးအခုဟာကဖြစ်နိုင်တဲ့အလုပ်မို့မြတ်စွာဘုရားရဲ့လက်ထက်တော်ခါကာလတုန်းကမြတ်စွာဘုရားရဲ့တပည့်တာဝကတွေအခုလိုဆိုးဝါးတဲ့လူစိတ်ထဲမှာဖြစ်ပေါ်နေတဲ့ emotion တွေကလွတ်မြောက်သွားအောင်မြတ်ဘုရားရဲ့အဆုံးအမတရားကိုကြားနာကြတယ်ဟောပြောဆုံးမတဲ့အတိုင်းနှလုံးသွင်းဆင်ခြင်ကြတယ်ဆိုတဲ့ကျင့်စဉ်အတိုင်းမဂ်ခင်၈ပါးလမ်းကြောင်းကရှောက်လန်းသွားသည့်အတွက်ကြောင့်စိတ်ဓာတ်တွေဟာဖြူစင်လာပြီးတော့အဆိုးတွေကနေလွတ်မြောက်ခဲ့ကြတဲ့ပုဂ္ဂိုလ်တွေဟာမြောက်များစွာရှိခဲ့တယ်ပေါ့ဒီကနေ့ခေတ်မှာလည်းပဲမြောက်များစွာရှိနိုင်တယ်ဘုရားတရားတော်နာလိုက်ုံနဲ့ကြားနာယုံပင်အပူစင်၍ကျင့်လင်ချမ်းသာကျင့်ပြီးကလည်းလွန်စွာငြိမ်းချမ်းလို့ဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာနာယူလိုက်ရတာနဲ့စိတ်နှလုံးအေးချမ်းမှုကိုဖြစ်ပေါ်စေတယ်အေးနာယူပြီးတဲ့အခါမှာလိုက်နာကျင့်သုံးလိုက်မယ်ဆိုလို့ရှိရင်လည်းစိတ်နှလုံးအေးချမ်းမှုကိုဖြစ်ပေါ်စေတယ်ကျင့်ပြီးတဲ့အခါမှာလည်းပဲစားတဲ့တဘူစိတ်နှလုံးအေးချမ်းမှုကိုသာရရှိခံစားနိုင်တယ်လို့အာဓိကလျာဏအစမှလည်းကောင်းတယ်မစ္စေကလျာဏအလယ်မှလည်းကောင်းတယ်ပရိယောတာနာကလျာဏအဆုံးသတ်မှလည်းကောင်းတယ်ဘုရားဟောတဲ့အဆုံးမဆိုတာအစအလယ်ဆုံးသုံးမျိုးလုံးကောင်းတဲ့အရာသာဖြစ်တယ်လောကမှာတချို့အရာတွေကအစမကောင်းဘူးအလယ်ဆုံးကောင်းတယ်တချို့အရာတွေကအစကောင်းတော့လဲအလယ်တို့အဆုံးတို့မကောင်းတာတွေရှိတယ်မြတ်စွာဘုရားတရားတော်ကတော့အဲ့ဒီလိုမဟုတ်ဘူးအစလည်းကောင်းတယ်အလယ်လည်းကောင်းတယ်အဆုံးလည်းကောင်းအကောင်းနေနဲ့ကြီးပဲပြည့်ပြည့်စုံတဲ့အဆုံးအမတွေဖြစ်လို့ဒီတရားတော်တွေကိုမိမိတို့အနေနဲ့လိုက်နာကျင့်သုံးခြင်းနဲ့ဆန္ဒလိုက်နာကျင့်သုံးတဲ့ဝီရိယလိုက်နာကျင့်သုံးလို့တဲ့စိတ်ဓာတ်နဲ့အသိပညာများတာလိုအပ်ချက်တွေဖြစ်ပါတယ်ဒါကြောင့်မို့ရဖျားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးမယ်ဆိုရင်လွတ်မြောက်တဲ့စိတ်ဓာတ်ကိုပိုင်နိုင်စွာရရှိကြမှာဖြစ်တယ်အဲ့ဒီလွတ်မြောက်တဲ့စိတ်ဓာတ်
ရရှိဖို့အတွက်ကျင့်စဉ်ဆိုတာတခြားမဟုတ်ပါဘူးသမထကျင့်စဉ်နဲ့ဝိပဿနာကျင့်စဉ်စနစ်တကျကျင့်သုံးလိုက်နာခြင်းပဲဖြစ်တယ်သမထကျင့်စဉ်ဝိပဿနာကျင့်စဉ်ဆိုတာရသော်ဘုရားဟောထားတဲ့အတိုင်းထင်ထင်ရှားရှားပွင့်လင်းမြင်သာစွာရှိနေတော့မယ်ဟောပြောဆုံးမတဲ့ပုဂ္ဂိုလ်တွေလည်းမြန်မာနိုင်ငံမှာအများပြားရှိနေသေးတယ်စာအုပ်စာတမ်းတွေကြည့်ရှုဖတ်သားလို့လည်းအများအပြားရှိနေသေးတယ်မိမိတို့ကိုယ်တိုင်တရားစခန်းတွေတွားရောက်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်မယ်ဆိုလို့ရှိရင်လည်းတရားစခန်းတွေမြောက်များစွာရှိတယ်ပေါ့မြန်မာလူမျိုးတွေအတွက်အင်တန်မှကောင်းမြတ်တဲ့အခွင့်ကောင်းတွေရှိနေတဲ့အချိန်မှာအချိန်ပေးဖို့ပဲလိုအပ်တယ်ပေါ့အကယ်၍အချိန်မပေးနိုင်ဘူးဆိုလို့ရှိရင်တော့ဒါကတရားရဲ့ချွေရင်ချက်မဟုတ်ဘူးကိုယ့်ရဲ့ချွေရင်ချက်သာဖြစ်တယ်ပေါ့အချိန်ပေးနိုင်သမျှပေးလိုက်မယ်ဆိုရင်ပေးနိုင်တဲ့အတိုင်းအတာအရာအကျိုးကတော့ဖြစ်ထွန်းလာမှာသိကြတယ်ပေါ့နည်းနည်းလေးအချိန်ပေးရင်နည်းနည်းအကျိုးရမယ်များများအချိန်ပေးရင်များများအကျိုးရနိုင်တယ်ပေါ့ဒါကြောင့်မို့အချိန်ပေးပြီးလိုက်နာကျင့်သုံးကြဖို့ဆိုတာအရေးကြီးတယ်မြတ်ဗုဒ္ဓရဲ့လက်ထက်တော်အခါကာလတုန်းကလွတ်မြောက်တဲ့စိတ်ဓာတ်ကိုရရှိသွားတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တူဟာမြတ်ဘုရားကိုရှောက်ထားခဲ့တဲ့စကားလေးတွေကိုမှတ်သားနာယူပြီးတော့တို့တွေလည်းထိုပုဂ္ဂိုလ်မြတ်ကဲ့သို့လွတ်လပ်သောစိတ်ဓာတ်တွေလွတ်မြောက်တဲ့စိတ်ဓာတ်တွေရရှိမယ်ဒီအကျင့်တိုင်းကျင့်ကြံကြိုးကိုအားထုတ်လို့ရှိရင်တို့တွေဟာလည်း emotion ဆိုတဲ့စိတ်ရဲ့အဆိုးတွေစိတ်လှုပ်ရှားမှုတွေကလွတ်ကင်းပြီးတော့ကြံ့ခိုင်တဲ့စိတ်ထားကိုတို့တွေရရှိကြမှာဖြစ်တယ်ဆိုတာယုံကြည်ကြရမှာလက်ခံကြရမှာဖြစ်တယ်ပေါ့လက်တွေ့ကျင့်သုံးမှသာလျှင်မြတ်စွာဘုရားရဲ့အဆုံးအမတရားတွေဟာအကျိုးရှိတယ်အဲ့တော့ဖះလက်ထက်တုန်းကအမျိုးကောင်းသားပုဂ္ဂိုလ်တူဦးနဲ့ပတ်သက်ပြီးတော့မှတ်သားကြည့်ကြရအောင်လောကမှာလူတွေရဲ့ထူးခြားချက်တွေဟာတူဦးနဲ့တူဦးတော့မတူဘူးမြတ်စွာဘုရားလက်ထက်ကမဂရတိုင်းမှာနေဒေသမှာနေတဲ့တထေးသားတယောက်ဟာသူ့ရဲ့ဘဝအကျိုးပေးလို့ပြောရမှာချမ်းသာကြွယ်ဝတယ်အလွန်ချမ်းသာကြွယ်ဝရုံမကဘူးသူရတဲ့ထူးခြားတဲ့အရာပါလဲလို့ဆိုရင်တမန်ပုဂ္ဂိုလ်တွေမှာခြေဘဝမှာအမွေးမပေါက်ဘူးအဲ့ဒီတထေးသားကတော့ထူးထူးခြားခြားခြေဘဝမှာအမွေးပေါက်နေတယ်နော်ဒါလည်းလောကမှာဖြစ်တတ်တဲ့အနေအထားတစ်ခုပေါ့ခုခေတ်ဆိုလို့ရှိရင်တော့အမွေးပေါက်နိုင်တဲ့ဘာတော့အမွေးပေါက်နေတဲ့ဟော်မုန်းဓာတ်တွေအကြောင်းမို့လို့ပေါက်တယ်လို့ပြောခြင်းလည်းပြောမှာပေါ့နော်ခြေဘဝမှာအမွေးတွေလာပေါက်တယ်အဲ့ဒီအမွေးကလည်းအလွန်နှုတဲ့အမွေးကြမ်းတမ်းတဲ့ပုံမှာနင်းလိုက်ရင်အမွေးလေးတွေကျွတ်ကုန်အဲ့ဒါလောက်နုညံ့တဲ့အမွေးတွေဟာသူ့ရဲ့ခြေဘဝနှစ်ဖက်စလုံးမှာရှိတယ်အဲ့ဒီခေတ်မှာတော့လူတူးလူဆန်းပဲမြန်မာနိုင်ငံမှာအမွေးထူတဲ့လူတယောက်ကြားဘူးကောင်းကြားဘူးကြလိမ့်မယ်မန္တလေးမင်းတို့မင်းကြီးလက်ထက်တုန်းကမန္တလေးမြို့မှာအမွေးထူတဲ့လူတယောက်ရှိတယ်သူ့ကိုဘယ်လိုခေါ်တော့ဆိုလူမြောက်လို့ခေါ်ကြတယ်ဈေးကောက်အရာခန့်ထားတဲ့လူမြောက်ဆိုတာရှိတယ်မျက်နှာကလွှဲရင်ကြံတဲ့နေရာမှာအမွေးတွေပေါက်တယ်ဒီကိုယ်လုံးဟာအမွေးတွေနဲ့ဖုံးနေတယ်နော်လူတော့လူပဲဒါပေမဲ့လို့အမွေးတွေဖုံးနေတော့မြောက်တရံဖြစ်နေလို့လူမြောက်လို့ခေါ်ပုံရတယ်မန္တလေးမှာဈေးကောက်လှုပ်သွားတယ်ဈေးထဲမှာလိုက်ပြီးတော့အခွန်ကောက်တဲ့ယာဓုနဲ့အလုံးလုံးသွားတယ်လူမြောက်ဆိုတာပေါ်ဘူးတယ်မန္တလေးအကြောင်းဖတ်လို့ရှိရင်အဲ့ဒီစာအုပ်တချို့စာအုပ်တွေမှာရေးထားတာရှိတယ်ပေါ့အဲ့ဒါလို့လောကမှာအမွေးထူတဲ့လူမျိုးဟာလည်းပဲရှိတတ်သေးတယ်အခုဒီတထေးသားကတော့သူ့နာမည်ကသောဏမကရတိုင်းဒေသမှာနေပယ်မှာသူ့ဖခင်ကအလွန်ချမ်းသာတယ်သူကလည်းအလွန်ချမ်းသာတဲ့မျိုးရိုးထဲမှာဖြစ်ပြီးတော့သူ့မှာထူးခြားတာတော့သူ့ခြေဝါးကအလွန်နုအမွေးတွေပေါက်နေတော့ဘယ်တော့မှသူဟာဒီတိုင်းခြေနေမရှိပဲနဲ့လမ်းလျှောက်တယ်ဆိုတာမရှိဘူးဘယ်သွားထန်းစင်နဲ့ဝေါနဲ့အဲ့ဒါလို့သွားရတယ်အလုံးကသူ့ခြေဘွားကအမွေးကိုတယူရရနေကြတယ်တခါသူ့နောက်လိုက်ဒီပြောမကောင်းဘူးဆိုလို့ရှိရင်ငါမြေကြီးပေါ်ခြေထောက်နဲ့နင်းလိုက်မယ်နော်ဆိုရင်အလုံးကကြောက်ကြတယ်နော်သူ
သူ့ရဲ့ချင်းချောက်တဲ့စကားအဲ့ဒါပဲငါမြေကြီးရောခြေထောက်နဲ့နင်းလိုက်မယ်ဆိုလို့ရှိရင်အလုံးကအမွှေးတွေကျွတ်ကုန်မှဆိုတော့ကြောက်ကြတယ်ပေါ့အဲ့ဒီလိုပုဂ္ဂိုလ်မျိုးအဲ့ဒီလိုထူးခြားသည့်ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်မကရာတိုင်းကိုအုပ်စိုးနေတဲ့ဗေမိတာရမင်းကြီးကသူ့ရဲ့ခြေဘွားမှာရှိတဲ့အမွှေးတွေရှိတယ်ဆိုတာခြေဘွားကအမွှေးပေါက်တယ်ဆိုတဲ့လူထူးလူဆန်းကို तू ကကြည့်ခြင်းဘုရင်ကြီးကကြည့်ခြင်းတော့ဒီတိုင်းကြည့်ခြင်းလို့ခေါ်တယ်ဆိုရင်ဘုရင်သိက္ခာကျတယ်အဲ့ဒါနဲ့မကရာတိုင်းကစီးပွားရေးလုပ်နေတဲ့တထေးတွေတကြွယ်တွေအားလုံးဘုရင်ကြီးကခေါ်ပြီးတော့ဩဝါဒပေးမယ်ပေါ့အားလုံးဘုရင်နန်းတော်ကိုလာကြရမယ်လို့ဆင့်ခေါ်လိုက်တယ်ဆင့်ခေါ်လိုက်တော့သူ့ကိုလည်းဆင့်ခေါ်တဲ့ထဲမှာထဲ့တော့သူ့ဖေကဒီအကြောင်းကိုကောင်းကောင်းသိတယ်မင်းတို့အခုဒီနေရာလူတွေဆင့်ခေါ်ရဲဆိုတာတခြားအကြောင်းမရှိဘူးဘုရင်ကြီးကအကြောင်းရှာတာအဓိကကတော့သူ့သားကိုသူမှားလိုက်တယ်ငါသားဘုရင်ကြီးကမင်းခြေဘွားကိုကြည့်ကျင်လို့ခေါ်တာအဓိကအဲ့တော့မင်းဘုရင်ရှေရောက်တဲ့အခါကျတော့မလိမ်မိုးမလိမ်မာနဲ့ဘုရင်ရှေခြေတော်ကြီးဆင်းမထိုင်နဲ့နော်အဲ့တော့ဘုရင်ကကြည့်ကျင်တာကအဲ့ဒါသူ့ဆန္ဒလည်းပြည့်အောင်ဘုရင်ရှေကြလို့ရှိရင်ခြေဘွားကိုဖော်ပြီးတော့တင်မြင်ခွေးထိုင်လို့မှားလိုက်တဲ့သူ့ဖေနော်ခြေဘွားကိုကြည့်လို့ရအောင်ခြေဘွားကိုကြည့်လို့ရအောင်အခုဗုဒ္ဓရဲ့ရုပ်တုတွေကိုထိတဲ့အခါမှာလေခြေဘွားကြည့်လို့ရအောင်လို့ထိုင်တဲ့အထိုင်မျိုးတွေပြမြတ်စွာဘုရားဒီတိုင်းထိုင်တာမဟုတ်ဘူးမဟုတ်နိုင်ဘူးเนาะခြေဘွားနှစ်ဖက်ဖော်ပြီးတော့ထိုင်ရမယ်ဆိုရင်ကိုယ့်ကိုထိုင်ကြည့်ပေါ့လွယ်တာမှမဟုတ်တာသို့တော့ခြေဘွားနှစ်ဖက်ကိုလူတွေဟာဖူးမြုံလို့ရအောင်လို့ဆိုပြီးတော့ဗဗုဆရာတွေရဲ့စိတ်ကူးနဲ့မြတ်ဘုရားရဲ့ခြေဘွားမှာပါတဲ့ဆက်လက္ခဏာတွေကိုထင်သာမြင်သာရှိအောင်အဲ့ဒီပုံစံပေါ့ဒီလိုဆိုတယ်နော်ဒါကသဘာဝယုတ်တိလည်းရှိဘုရားရဲ့ယုတ်တုတော်ကိုဖူးတဲ့အခါမှာခြေဘွားဟာရိုးရိုးထိုင်မဲ့ဆိုရင်မြင်ရမှာမဟုတ်ဘူးလေဆက်လက္ခဏာတွေမြင်ရအောင်လို့ခြေဘွားကိုဖော်ထားတယ်တခါလက်တစ်ဖက်ကအောက်ကိုချထားတယ်အဲ့ဒီလက်တစ်ဖက်ကချထားတာဟာမြတ်စွာဘုရားရဲ့လက်ဖမိုးရဲ့ပြည့်ဝတဲ့ပြည့်ဖြိုးတယ်ဆိုတဲ့အဓိပ္ပာယ်ကိုသိရှိအောင်အဲ့ဒါလိုပြတယ်တနည်းအားဖြင့်ဆိုရင်တော့မာရာရိစယရုပ်ပွားတော်မဏ္ဍကြီးကလာပြီးတော့နှောက်ယှက်တဲ့အခါမှာမြတ်စွာဘုရားကမြေကြီးကိုတက်တည်ထားလို့မာရာရိစယဘူမိဖတ်တမௌဒ္ဒရာလို့မௌဒ္ဒရာဆရာတွေကတော့ဒီလိုဆိုတယ်ပေါ့နော်တမန်အပြင်ပြောမယ်ဆိုရင်တော့ဗဗုဆရာတွေကလက်ဖမိုးရဲ့ပြည်ဖြိုးမှုကိုလူတွေဖူးလို့ရအောင်လက်တစ်ဖက်ကိုဒီလိုမှောက်ထားတယ်နောက်လက်တစ်ဖက်ကျတော့ဖွာလှန်ထားပြန်တယ်အဲ့ဒီလှန်ထားတာဟာဘာလို့ဆိုရင်လက်ဖွာမှာရှိတဲ့အမှတ်အသားတွေကိုချိနိုင်လက်ဖွာရဲ့နုညံ့မှုလက်ဖွာရဲ့အနေအထားတွေကိုလူတွေဖူးမြုံလို့ရအောင်လို့ဆိုပြီးဒီလိုလဲဆိုကြတယ်ပေါ့နော်ဒါကဗဗုထုတဲ့လူတွေရဲ့စိတ်ကူးကတော့စပြီးတော့ထုလိုက်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကူးအတိုင်းပဲပေါ့မௌဒ္ဒရာမျိုးစုံနဲ့ခုကနေ့ခေတ်မှာထုပြီးတော့ဖះကိုကိုးကွယ်ကြတယ်ဖះဆိုတာတက်တော်ထင်ရှားရှိတဲ့အချိန်တုန်းကတော့သူကြီးညိုပွဲရာရှိတဲ့အမူအရာတွေအလုံးရှိမှာပေါ့လက်အမူအရာတွေဆိုတာလည်းရှိမှာပေါ့နော်သက်ရှိထင်ရှားပုဂ္ဂိုလ်ဆိုတာဒီပုံစံပဲနေမယ်လို့တော့ဘယ်ဟုတ်မလဲတာမန်လူတွေလိုပြောတာဆိုတာသွားတာလာတာရှိနေမှာပေါ့ဗြဟ္မာယုသုတ်တံမှာဆိုရင်မြတ်စွာဘုရားရဲ့သွားပုံလာပုံနေပုံထိုင်ပုံတွေကိုအသေးစိတ်ထောက်လှမ်းပြီးတော့9 လအကြာဘုရားနာကအရေးပမာလာရောက်ထောက်လှမ်းတဲ့ဥတ္တရလူလင်ကအသေးစိတ်ဖော်ပြထားတာတွေရှိတယ်အခုလည်းပဲသောဏတထေသားရဲ့ဖခင်ကမှားလိုက်တယ်ငါသားမင်းတို့ခေါ်တာတခြားမဟုတ်ဘူးနော်မင်းခြေဘွားကိုကြည့်ကျင်လို့ဘုရင်ကြီးကခေါ်တာအဲ့တော့ဘုရင်ရှေရောက်ရင်မင်းခြေတော်ကြီးဆင်းမထိုင်နဲ့ဘုရင်ကမင်းကိုမေးနေမှာမဟုတ်ဘူးမင်းခြေဘွားအမွှေးပေါက်တယ်ဆိုတာကြည့်ကျင်တာဒါသူ့ရဲ့အတွင်းစိတ်ပဲအဲ့တော့ဘုရင်ကြီးမပြောဘဲနဲ့ကြည့်လို့ရအောင်
ဘုရင်ရှိမှတင်မြင်ခွေးထိုင်ပြီးတော့ခြေပွားကိုဖောထိုင်လိုက်အဲ့ဒါဆိုရင်ဘုရင်ကြီးကမင်းခြေတော်ကြည်ပြီးသားဖြစ်သွားလိမ့်မယ်လို့မှားလိုက်တယ်နော်ဒီလိုဆိုတော့ရှေးတုန်းကဘုရင်တွေဟာငယ်ငယ်တုန်းကကြားမှုတာရှိတယ်ဘုရင်တွေစီခါစားဝင်ပြီဆိုလို့ရှိရင်ခေါင်းငုံနေရခုခေတ်ဆိုရင်တော့ပုံစံထိုင်ရတော့ပေါ့နော်ခေါင်းလေးငုံထားအပေါ်မော့မကြည့်ရမော်ဖူးစေဆိုမှဖူးရတယ်တဲ့အဲ့ဒါလို့ဖူးကျင်တဲ့အခါတချို့ကအကြံဖန်ပါလို့တုံဆိုဘုရင်ရှိမှာကစွန်းရွက်ကြော်စားပြီးတော့ကစွန်းရွက်ကြော်တဲ့အခါမှာကစွန်းရွက်စားပြီးဆိုလို့ရှိရင်ကစွန်းရွက်ကရှည်တာကိုရှည်တော့မော့ပြီးတော့မှပါဇက်ထဲထည့်လို့ရတာအဲ့တော့ဘုရင်ဖူးပြီးသားဖြစ်အောင်လုပ်တယ်လို့လည်းတချို့ကပြောတယ်ပေါ့နော်အဲ့တော့ဘုရင်ဆိုတာမော်ဖူးစေဆိုမှဖူးလို့ရတယ်နှုတ်မဆိုရင်ငုံပြီးတော့နေရတယ်ပရိဒီမင်းရဲ့ခေတ်ကမိလိုက်တဲ့ပုဂ္ဂိုလ်တွေဒီလိုဆိုကြတယ်ပေါ့အဲ့တော့ကြောင့်မို့အခုဗေမိတာရမင်းကြီးစီဗေမိတာရမင်းကြီးကခေါ်တွေ့တော့တောင်းချီတဲ့နေကလူတွေဟာဘုရင်စီခါစားဝင်ကြတယ်ခါစားဝင်တဲ့ထဲမှာရှေ့တန်းမှာထိုင်တဲ့ထဲမှာခုနသောနာတထေသာပါလာသူ့ဖေမာလိုက်တိုင်းတိုင်းတင်မြင်ခွေပြီးတော့ခြေပွားလေးဖော်ထိုင်တော့ဘုရင်ကြီးကကြည့်တယ်ခြေပွားအဓိကထားပြီးကြည့်ပြီးတဲ့အခါကျတော့အော်ဟုတ်သားပဲငါကြားတဲ့တဲ့ဒီကောင်ခြေပွားအမွှေးတွေနဲ့ပဲဆိုဘာပြောတော့ဆိုဘုရင်ကြီးကလောကအကျိုးရဲ့ရှိရာရှိကြောင်းလိုက်နာကျင့်သုံးမှုကောင်းကောင်းမွန်မွန်နေကြဖို့ကိုကျင့်တရားမပြတ်ပြောင်းအောင်နေကြဖို့ဆိုတဲ့သောတာပန်ဘုရင်ကြီးဟာအကျင့်ကောင်းတဲ့လူတော်လူကောင်းတွေဖြစ်ဖို့ရာအတွက်ဆုံးမဩဝါဒပေးပြီးကဲလောကီကိစ္စတွေတော့ငါကမင်းတို့ကိုဆုံးမပြီးပြီလောကုတ္တရာရေးရာတရားဓမ္မကိစ္စတွေနဲ့ဆုံးမခံရအောင်မင်းတို့ဖះကိုသွားဖူးလိုက်ကြအောင်မြတ်စွာဘုရားကဝေလူဝန်ကျောင်းမှာသတင်းသုံးနေတယ်ဖះစီသွားဖူးကြလို့ဘုရင်ကြီးကခိုင်းလိုက်တယ်ခိုင်းလိုက်တာနဲ့အဲ့ဒီလူတစုကမြတ်စွာဘုရားစီသွားပြီးဖူးမြုပ်သွားကြတယ်အဲ့ဒီချိန်မှာမြတ်စွာဘုရားကသူတို့နဲ့တင်းတော်တဲ့အဆုံးအမဩဝါဒပေးတော့အထူးသဖြင့်သောနာတထေသားရဲ့စိတ်ဓာတ်ကိုမြတ်စွာဘုရားသခင်ကိုရောမြတ်ဟာဟတ်တူဟတ်လို့ဆိုနှလုံးသားထဲထိအောင်ဟောပြောဆုံးမတဲ့အခါမှာသောနာတထေသားစိတ်နှလုံးတွေနူးညံ့သိမ်မွေ့သွားပြီးတော့အိမ်မပြန်တော့ဘူးဆိုတဲ့စိတ်ဓာတ်တွေထီအောင်ပေါ်လာတယ်ဖះဟောတဲ့တရားဓမ္မတွေအတိုင်းလိုက်နာကျင့်သုံးလို့တဲ့စိတ်ဓာတ်ရှိတယ်ဒါကြောင့်မို့တရားပွဲလည်းပြီးရောပိဋကတ်တွေထသွားတဲ့အခါမှာရောင်းလဲချမ်းနေပြီမြတ်စွာဘုရားစီသွားရှင်ဘုရားတပည့်တော်ရှင်ဘုရားထံယဟန်ပြုပြရစေဆိုတော့မြတ်စွာဘုရားကမိဘရဲ့ခွင့်ပြုချက်ကိုယူအောင်လို့ဆိုပြီးတော့အဲ့လိုလုပ်တော့ခွင့်ပြုချက်ရလာတဲ့အခါမှာဘုရားစီမှာယဟန်ဝတ်တယ်နော်အဲ့တော့ယဟန်ဝတ်လိုက်တဲ့သောနာဆိုတဲ့တထေသားဟာခါတိုင်းကခြေတော့မှာခြေနှင်းမစီးပဲနဲ့လမ်းသွားလိမ့်မရှိဘူးအဲ့ဒီခေတ်ကဘုရားကစပြီးတော့မြတ်စွာဘုရားကခွင့်ပြုထားတာမဟုတ်သည့်အတွက်ကြောင့်အလုံးယဟန်တော်တွေဟာဖဏစည်းလေးမရှိကြဘူးဒီတိုင်းပဲမြေကြီးပေါ်မှာရှောက်လန်းပြီးတော့သွားကြတာဟုတ်သောနာကအဲ့ဒီမှာဘယ်တော့မှမြေကြီးပေါ်ခြေမချဘူးတဲ့ပုဂ္ဂိုလ်ဖြစ်နေသည့်အတွက်ကြောင့်မြေကြီးပေါ်နင်းပြီးတော့သွားရတဲ့အခါမကြခင်မဲ့သူ့ခြေတော်ဟာဒဏ်ရာဒဏ်ချက်တွေဖြစ်လာအင်မတန်မှသူဒုက္ခရောက်တယ်အင်မတန်မှဒုက္ခရောက်ပြီမဲ့လို့စိတ်မပြတ်ဘူးနောက်ပိုင်းမှာမြတ်စွာဘုရားကသောနာကိုဒီလိုဖဏမပါဘဲနဲ့မသွားနိုင်တဲ့ခြေပွားဟာအလွန်နုညံ့နေသည့်အတွက်ကြောင့်သူ့အတွက်တလွှာဖဏကလေးကိုမြတ်စွာဘုရားကဒီ special chance ပေးတဲ့အနေနဲ့သူ့ကိုခွင့်ပြုတယ်ခွင့်ပြုတဲ့အခါမှာဒီသောနာမထေရဘလောက်စိတ်ကောင်းရှိတယ်လဲဆိုရင်ရှင်ဘုရားတဲ့တပည့်တော်တစ်ပါးတဲ့ခွင့်ပြုရင်တော့မစည်းလို့ပါဘူးတန်ဃာတွေအားလုံးခွင့်ပြုမယ်ဆိုရင်တော့တပည့်တော်စည်းပါမယ်လို့ပြောအဲ့ဒါလို့ရှောက်လိုက်တာနဲ့ဒီကနေ့တန်ဃာတွေဖဏစည်းခွင့်ရတာသူ့ရဲ့ခြေဆုတရားလို့ပြောမှာပဲเนาะမျိုးဆိုရင်ကနေ့ထီအောင်ဖဏစည်းရမှာမဟုတ်ဘူးယဟန်တန်ဃာတွေဖဏစည်းခွင့်အဲ့ဒီချိန်ကနေစခွင့်ပြုလိုက်တယ်အဲ့ဒီမှာ
သောနာဟာရသော်ဘုရားစီကကမ္မထာယူပြီးတော့ကျင့်ကြံကြိုးကိုအားထုတ်တာသူကရာဇဂိုမြို့နာကတိတဝနဆိုတဲ့ရဲတိုက်တော်ထဲမှာသွားပြီးတော့ကမ္မထာကျောင်းလေးတစ်ကျောင်းကဆင်းညံလမ်းပေါ်မှာချိုးဆားဆားနဲ့ဆင်းညံလျှောက်ပြီးတော့တရားထုတ်လိုက်တာခြေထောက်တွေကွဲပြဲနော်ခြေထောက်တွေပေါက်လာမကြခင်ပေါက်အမွှေးတွေကတော့အကုန်ကျွတ်ကုန်ပြီခြေထောက်တွေလည်းပေါက်သွေးရဲရဲတွေဖြစ်လာဒါလည်းပဲသီးခံပြီးတော့သူဟာတရားမှတ်နေတယ်လမ်းလျှောက်ရင်သီးခံပြီးတော့တရားမှတ်နေရနောက်ဆုံးကြတော့သူလမ်းလျှောက်တဲ့ဈဉ္ဉံလမ်းဟာသွေးအလိမ့်လိမ့်ကပ်ပြီးတော့နေတယ်သွေးလိမ့်လိမ့်ကပ်ပြီးတော့နေတော့ခဏမြတ်စွာဘုရားကဖဏစီဖို့ခွင့်ပြုတယ်သို့တော့သူဟာတရားဆက်ပြီးတော့အာထုတ်ရင်းကနေပြီးတော့ကြိုးစားအာထုတ်ရဲ့တန်းနဲ့တမာရီလေးတောင်ရဖို့ခက်လာတဲ့အခါမှာလူစိတ်ဆိုတာနော်လို့ရဲ့တန်းနဲ့မအောင်မြင်ဘူးဆိုရင်စိတ်ဓာတ်ကြရတဲ့ပေါ့ဒါလူရဲ့တဘာဝပဲသူဘယ်လိုတွေးမိတယ်လဲဆိုလို့ရှိရင်ငါလောက်ကြိုးစားတာလောကမှာကြိုးစားတယ်ဆိုတဲ့ပုဂ္ဂိုလ်တွေထဲမှာငါဟာတယောက်ပါဝင်ဖြစ်တယ်ပေါ့ကြိုးကြိုးစားစားဒီလောက်အာထုတ်ရဲ့တန်းနဲ့တရားဓုတရားမြတ်မရတာဟာငါဟာဒီဘဝမှာတရားဓုတရားမြတ်ရမယ်ပုဂ္ဂိုလ်မဟုတ်လို့ပဲဖြစ်လိမ့်မယ်အဲ့ဒီတော့လူလည်းအိမ်ပြန်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့လူဘဝနဲ့ပဲနေရင်ကောင်းမှာပဲလို့ဆိုပြီးတော့စိတ်ထဲမှာဒီလိုဖြစ်တယ်နော်ဖះအလောင်းဟာတောထွက်ပြီး6နှစ်ပတ်လုံးဒုက္ခရစရိယကျင့်တော့ကအဲ့ဒီလိုအိမ်ပြန်မယ်ဆိုတဲ့စိတ်တစ်ခါမှဖြစ်ဘူးတဲ့အခုသောနာတထေသားကြတော့လို့ရတဲ့နဲ့မအောင်ပြင်းတဲ့အခါအိမ်ပြန်ခြင်းတဲ့စိတ်ကလေးပေါ်လာတယ်အိမ်ပြန်မယ်ဆိုစိတ်ပေါ်လာအဲ့ဒီအချိန်မှာမြတ်စွာဘုရားသူ့စိတ်ကိုသိပြီးတော့ချက်ချင်းရောက်လာတယ်ဘုရားကအနီးနားမှာချက်ချင်းဘွားကနေရောက်လာပြီးတော့သောနာမင်းဒီလိုတွေးနေတယ်မဟုတ်လားဆိုပြီးတော့မြတ်စွာဘုရားကသူ့ကမ္မထံအာထုတ်နည်းကိုဖြောင်းပေးလိုက်တယ်သူကကြိုးစားမှုတွေလွန်ကဲနေသည့်အတွက်ကြောင့်ရလို့စိတ်တွေကအလွန်ပြင်းပြပြီး emotion တွေကလွှမ်းမိုးနေတာဖြစ်သောကြောင့်သူဟာဝီရိယလွန်ပြီးတော့သူ့စိတ်နဲ့အာယုန်နဲ့တဲ့အောင်မမှတ်နိုင်ဘဲနဲ့ဖြစ်နေတယ်ဒါကြောင့်မို့မြတ်စွာဘုရားကသူ့ကိုနီလန်ပေးတဲ့အနေနဲ့သောဏမင်းလူဘဝတုန်းကစောင်းတီးတတ်တယ်မဟုတ်လားစောင်းတီးကျွမ်းကျင်တယ်မဟုတ်လားဆိုတော့ကျွမ်းကျင်ပါတယ်ဗျာအေးစောင်းတီးကျွမ်းကျင်တဲ့အခါမှာစောင်းကြိုးကိုပြင်းတင်းပြီးတော့တီးမယ်ဆိုလို့ရှိရင်ตายရတဲ့အတန်ရရလားလို့ဆိုမရပါဘူးဗျာဒါဖြင့်စောင်းကြိုးကိုလျှော့ပြီးတော့တီးပြန်တော့ตายရတဲ့အတန်ထွက်ကြလားလို့ဆိုမထွက်ပါဘူးအေးစောင်းကြိုးကိုမလျော့မတင်းအနေတော်ထားပြီးတော့တီးတဲ့အခါရောအတန်ဘယ်လိုနေတယ်လဲဆိုရင်စောင်းကြိုးဆိုတာမလျော့မတင်းထားပြီးတော့တီးမှตายရတဲ့အတန်ထွက်နိုင်ပါတယ်ဗျာအေးအဲ့ဒီအတိုင်းပဲမင်းရဲ့စိတ်မှာနော်လုံလဝိရိယတွေအလွန်များလွန်အားကြီးနေတော့နော်အစ္ဆရတ္တဝိရိယံဥဒိစ္ဆာယတံဝတ္တတိအစ္ဆရတ္တဝိရိယဆိုအလွန်ကိုလွန်ကဲတဲ့လုံလဝိရိယဟာပြန့်လွင့်သွားဖို့စိတ်တွေလွင်ပါသွားဖို့တမာတိရဲ့ဆန့်ကျင်မဲ့ဥဒိစ္ဆာတွေဖြစ်ဖို့အတွက်လမ်းဖွင့်ပေးနေတယ်လို့ဖြစ်တယ်ဒါကြောင့်မို့တိတ်လွန်ကဲတဲ့လုံလဝိရိယနဲ့အားထုတ်လို့မရဘူးတဲ့အတိတိထိလဝိရိယအတိတိထိလဝိရိယကောသစ္ဆာယတံဝတ္တတိလုံလဝိရိယမရှိဘဲနဲ့လျှော့ချပြီးပြင်းပြင်းအောင်လုံးနေလို့ရှိရင်လေအပြင်းစိတ်တွေဝင်လာတတ်တယ်တဲ့တင်းတင်းရင်ရင်အာယုန်တစ်ခုကိုမမှတ်ဘဲနဲ့ကြိုးစားပြီးတော့ကြိုးစားတဲ့စိတ်မထားဘဲနဲ့ပေါ့ပေါ့ရောလုံးလို့ရှိရင်လေပြင်းရည်တယ်ဆိုတဲ့စိတ်ဓာတ်တွေဝင်လာနိုင်တယ်တဲ့ဒါကြောင့်မို့လို့မင်းဟာဝီရိယနဲ့တမာတိမျှအောင်ကျင့်ရမယ်တရားနဲ့ပညာဒီနှစ်ခုကိုမျှတစွာထားရမယ်အဲ့ဒါလို့အာယုံပေါ်မှာစိတ်ဆိုင်ပြီးတော့ယုံကြည်ချက်နဲ့အသိပညာလုံလဝိရိယနဲ့စိတ်တည်ငြိမ်မှုဒီနှစ်ခုကိုမျှတအောင်ကျင့်ကြံကြိုးကိုအားထုတ်လိုက်မယ်ဆိုရင်မင်းဟာတရားဓုတရားမြတ်ကိုမြန်မြန်နဲ့ရမှာပါလို့ဘ
မြတ်စွာဘုရားကနီလန်းပေးလိုက်တယ်ဒါလည်းပဲအလွန်မှတ်သားစရာကောင်းတဲ့အချက်ပဲလောကမှာလူတွေဟာစိတ်တည်တည်ငြိမ်ငြိမ်ထားဖို့သိအရေးကြီးတယ်ပေါ့လေးနဲ့တဲ့အလုပ်တစ်ခုကိုလုပ်ပြီးဆိုလို့ရှိရင် excitement လို့ခေါ်တဲ့စိတ်လှုပ်ရှားမှုတွေများလွန်အားကြီးနေရင်ကိုလုပ်တဲ့အလုပ်ဟာမအောင်မြင်တတ်ဘူးပေါ်ပေါ်ရောရောလုပ်လို့ရှိရင်လည်းကိုလုပ်တဲ့အလုပ်တွေမအောင်မြင်တတ်ဘူးဒါကြောင့်မို့စိတ်ကိုလျှော့ချလုံလဝိရိယနဲ့မျှတအောင်ထားအသိပညာနဲ့ယုံကြည်ချက်ကိုမျှတအောင်ထားပြီးတော့ balance ဖြစ်အောင်စိတ်ကိုတည်ငြိမ်အောင်ထားပြီးတော့မှစဉ်းစားမယ်ဆိုရင်အသိဉာဏ်တွေဟာပွင့်လင်းပြီးတော့အလုံးလုံးနိုင်မှာဖြစ်တယ်ပေါ့ဒါလည်းပဲသွန်သင်ချက်တစ်ခုပဲပေါ့ဘာကိုပဲစဉ်းစားတောကစိတ်နဲ့မစဉ်းစားနဲ့စိတ်ပူတဲ့စိတ်တွေနဲ့မစဉ်းစားနဲ့စိုးရိမ်တောကတွေလွှမ်းပြီးတော့စဉ်းစားနေမယ်ဆိုရင်ကိုလုံးတဲ့ကိုရှာတဲ့အဖြေဟာထွက်လာမှာမဟုတ်ဘူးဒါကြောင့်မို့လို့စိုးရိမ်စိတ်တွေကိုဖယ်ထားဖြစ်လာမှာတွေအသာထားစိတ်လေးကိုတည်ငြိမ်အောင်ရှေးဥစွာထားပြီးတဲ့အခါကျတော့မှပြဿနာတွေကအဖြေကိုရှာနိုင်အောင်ကြိုးစားရမှာဖြစ်တယ်ပေါ့အခုလို meditation လုပ်တဲ့အခါမှာလည်းပဲဒါဟာအလွန်အရေးကြီးတယ်ပြဿနာတစ်ခုအဖြေရှာတဲ့အခါမှာလည်းပဲစိတ်ဓာတ်တည်ငြိမ်မှုတွေဟာအလွန်အရေးကြီးတယ်လို့ဒီလိုဆိုတာပေါ့နော်အဲဒီတော့မြတ်စွာဘုရားကသောနာကိုပြောတယ်မင်းရှိတယ်ဒါကြောင့်မို့လို့သောနာဝိရိယနဲ့တမာတိစိတ်တည်ငြိမ်မှုနဲ့လုံလဝိရိယမျှတအောင်ထားအိန္ဒိယနဲ့သသမတံပฏิဝိဇ္ဇတရားနဲ့ပညာဝိရိယနဲ့တမာတိလို့ဆိုတဲ့ဒီအိန္ဒိယကိုမျှတတစ်ခုနဲ့တစ်ခုမကျော်လွန်အောင်ညီတူညီမျှချိန်ခွင်ညာချင်းညှိပြီးတော့တရားဓမ္မကိုကြိုးစားအထောက်အမှာဖြစ်တယ်အဲ့ဒါဆိုရင်မင်းအလုပ်ဟာအောင်မြင်သွားမှာပါစိတ်ကလေးဟာအညစ်အကြေးတွေကလွတ်မြောက်သွားမှာပါလို့မြတ်စွာဘုရားကဆုံးမဩဝါဒပေးလိုက်တာမြတ်စွာဘုရားစီကဆုံးမဩဝါဒလည်းရရောသူရှုမှတ်နေကြကမ္မထာအာယုံလေးပေါ်မှာစိတ်တည်ငြိမ်စွာမတင်လွန်မလျှော်လွန်နော်မလျော်မတင်ဆောင်းညိုညင်းတယ်လို့အေးတက်တာနဲ့ကြိုးစားအထုတ်လိုက်တာမကြာခင်မဲ့သူ့ရဲ့စိတ်ဟာအာသဝတရားတွေကနေလွတ်မြောက်ပြီးတော့ယဟန္တာပုဂ္ဂိုလ်ထိဖြစ်သွားတယ်ပေါ့အဲ့ဒီလိုယဟန္တာပုဂ္ဂိုလ်ဖြစ်သွားပြီဆိုတဲ့အခါကျတော့အမတမစိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကိုသွားလျှောက်မယ်ဆိုပြီးတော့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့ကြံ့ခိုင်တဲ့စိတ်ဓာတ်တွေဘလောက်ထိအောင်ကောင်းသွားတယ်လွတ်မြောက်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာဘလောက်ထိအောင်စိတ်ဓာတ်တွေကြံ့ခိုင်သွားတယ်ဆိုတာရှင်သောနာမြတ်စွာဘုရားသခင်ကိုရောမြတ်ကိုလျှောက်တယ်သူတို့ရဲ့စိတ်ဓာတ်တွေထဲမှာအမြဲတမ်းနှလုံးသွင်းဆင်ခြင်နေမှုဟာ6မျိုးရှိတယ်တဲ့အဓိမုဒ္ဒလို့ခေါ်တယ်စိတ်ရဲ့ဆုံးဖြတ်ချက်တွေစိတ်ရဲ့နှလုံးသွင်းမှုတွေ6မျိုးရှိတဲ့ထဲမှာဘာလဲလို့ဆိုရင်နံပါတ်1ကနိက္ခမ္မာဓိမုဒ္ဒသူရဲ့စိတ်အခြေအနေလေးဟာဘယ်လောက်ထိအောင်ကောင်းသွားလို့ဆိုရင်စိတ်အခြေအနေဟာကာမဂုဏ်အာယုန်တွေကနေဝေးနေဖို့အတွက်အမြဲတမ်းစိတ်ညွတ်လျက်ရှိတယ်ပေါ့အမြဲတမ်းစိတ်ညွတ်နေတယ်ကာမဂုဏ်အာယုန်ဆိုတာတွေဟာစိတ်ကိုညှဉ်းနှွမ်းမှုကိုဖြစ်ပေါ်စေတတ်တဲ့အရာတွေကိုဘုန်းကြီးတို့တွေရူပယုံဆိုတဲ့မျက်စိကမြင်ရတဲ့အဆင်းအာယုန်တွေပေါ်မှာတွေ့တာတဲ့စိတ်တွေမုန်းတီးတဲ့စိတ်တွေအမှန်မသိတဲ့စိတ်တွေလွှမ်းမိုးလာပြီဆိုလို့ရှိရင်စိတ်ဟာညှဉ်းနှွမ်းသွားတာပဲအတန်တစ်ခုပေါ်မှာလည်းပဲထို့တူပဲတွေ့တာတဲ့စိတ်တွေမုန်းတီးတဲ့စိတ်တွေအမှန်မသိတဲ့စိတ်တွေလွှမ်းမိုးလာလို့ရှိရင်ညှဉ်းနှွမ်းသွားတာပဲဒါကြောင့်မို့ကာမဂုဏ်အာယုန်တွေရဲ့လှုပ်ဆော်မှုကြောင့်လှုပ်ရှားတဲ့စိတ်ဓာတ်တွေကာမဂုဏ်အာယုန်တွေရဲ့လှုပ်ရှားမှုတွေကင်းပြီးတော့အဲ့ဒီကာမဂုဏ်အာယုန်တွေကနေလွတ်ထွက်သွားတဲ့နိဗ္ဗာန်ကိုအာယုန်ပြုပြီးတော့နေရတဲ့အချိန်လေးမှာစိတ်လေးဟာအငြိမ်ဆုံးပဲအတည်ငြိမ်ဆုံးပဲယန္တာပုဂ္ဂိုလ်တွေဖျားစားတဲ့သူတော်စင်သူတော်မြတ်တွေဟာမျက်စိကမြင်တဲ့အာယုန်နားကကြားတဲ့အာယုန်တွေနဲ့နေမယ်ဆိုရင်တာမန်စဉ်းစားကြည့်သူတို့ဟာစိတ်မရှုပ်တတ်တော့လည်းပဲစိတ်ရှုပ်เสียတွေကြီးပဲဖြစ်တယ်ပေါ့ဒါစိတ်ရှုပ်เสีย
အာယုန်နေနဲ့တွေ့လာလို့ရှိရင်စိတ်ရှုပ်เสียရတယ်ဒါကြောင့်မို့လို့အဲ့ဒီစိတ်ရှုပ်เสียတွေကနေထွက်ခွာပြီးတော့သွားပြီးတော့နိဗ္ဗာန်ဆိုတဲ့အေးချမ်းတဲ့စိတ်ရှုပ်เสียမရှိတဲ့နိဗ္ဗာန်အာယုန်ကိုအာယုန်ပြုနေတာကိုနိက္ခမ္မဓိမုတ္တလို့ခေါ်တယ်အရတ္တဖို့နဲ့နိဗ္ဗာန်ကိုအာယုန်ပြုပြီးတော့သင်္ခါရတရားတွေချုပ်ငြိမ်းနေတာအဲ့တော့သင်္ခါရတရားတွေဆိုတာဟာလှုပ်ရှားပြီးတော့နေတဲ့အရာတွေဖြစ်တယ်ဖြစ်ပြီးရင်ပျောက်သွားတယ်နော်ဖြစ်ပျောက်မှုတွေကိုရပ်ဆိုင်းလို့မရဘူးကိုဖြစ်ချင်တဲ့အတိုင်းမဖြစ်ဘူးသူဖြစ်ချင်တဲ့အတိုင်းဖြစ်နေတယ်အဲ့ဒီလိုလှုပ်ရှားရောက်ရက်ခတ်နေတဲ့အာယုန်တွေပေါ်မှာစိတ်ကနေလိုက်ပြီးတော့ကြည့်နေရမယ်ဆိုရင်ယန္နာပုဂ္ဂိုလ်တွေကလောဘဒေါသမရှိတော့လဲပဲလောဘဒေါသမောဟဆိုတာမရှိတော့လဲပဲလှုပ်ရှားနေတဲ့စိတ်ပေါ်မှာနေရတယ်ဆိုရင်သူတို့စိတ်ဓာတ်တွေဟာလေငြိမ်သက်မှုပဲရနိုင်မလဲစဉ်းစားကြည့်ပေါ့အင်းထဲကိုသွားတဲ့အခါမှာရေလေးကငြိမ်နေတယ်ဆိုရင်ရေငြိမ်တဲ့ပုံမှာလှေလေးနဲ့စီးလို့ရှိရင်ငြိမ်သက်တော့ရအင်းရေကိုလေတိုက်လို့လှိုင်းနေကြရက်တွေရှိနေပြီဆိုလို့ရှိရင်တော့လှေဟာလှုပ်မှာပဲလှုပ်တဲ့လှေတမန်ကိုစီးလို့ရှိရင်စီးတဲ့လူလည်းလှုပ်ရှားမှာပဲပေါ့အာယုံကလှုပ်ရှားရင်စိတ်ဓာတ်တွေကလှုပ်ရှားစိတ်ဓာတ်တွေလှုပ်ရှားလို့ရှိရင်လူကလည်းလှုပ်ရှားလာတယ်ဒါကြောင့်မို့ဖះစတဲ့သူတော်စင်သူတော်မြတ်တွေဟာငြိမ်သက်တဲ့အာယုံဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုပြီးတော့နေလေးရှိတာဒါကိုဆိုလို့တဲ့နိက္ခမ္မဆိုတာကာမဂုဏ်အာယုန်တွေကထွက်ခွာပြီးတော့နိဗ္ဗာန်အာယုန်ပေါ်မှာနှလုံးသွင်းပြီးတော့နေတာအဲ့ဒီပေါ်မှာနေလို့ရှိရင်စိတ်နှလုံးဟာအမတန်မှငြိမ်သက်အေးချမ်းတယ်နောက်တစ်ခုကပါဝိဝေကာဓိမုတ္တပါဝိဝေကဆိုတာလွတ်လပ်မှုပဲသင်္ခါရတရားတွေနဲ့ရောထွေးရှုပ်ရှက်ခတ်နေတဲ့အာယုန်တွေနဲ့မနေဘူးသင်္ခါရတရားတွေချုပ်ငြိမ်းလို့သင်္ခါရဆိုတဲ့ရှုပ်ရှက်ခတ်တဲ့အာယုန်တွေကင်းတဲ့နိဗ္ဗာန်ကိုအာယုန်ပြုပြီးတော့နေလိုက်ရမယ်ဆိုရင်စိတ်နှလုံးဟာငြိမ်းချမ်းနေတယ်ပေါ့တည်ငြိမ်အေးချမ်းနေတယ်နောက်တစ်ခုကအပြပိစ္ဆာဓိမုတ္တကြောင်းကြပြဝါဒတွေနော်မကျေနပ်စရာတွေသင်္ခါရတရားတွေဆိုတာမကျေနပ်စရာတွေနဲ့ပြည့်နေတယ်အဲ့ဒီမကျေနပ်စရာတွေနဲ့ပြည့်နေတဲ့သင်္ခါရတရားတွေပေါ်မှာအာယုံပြုနေမယ်ဆိုရင်မကျေနပ်စရာတွေဖြစ်နေမှာဒါကြောင့်မို့မကျေနပ်စရာကင်းတဲ့သင်္ခါရအာယုံကင်းတဲ့နိဗ္ဗာန်ကိုအာယုံပြုပြီးတော့နေမယ်ဆိုရင်တည်ငြိမ်အေးချမ်းလို့စိတ်နှလုံးဟာအေးချမ်းသာယာစွာနေနိုင်မှာဖြစ်တယ်ပေါ့အေးတဏ္ဍခရာဓိမုတ္တလူကျင်မှုတွေအလုံးကုန်သွားတယ်ဆိုတဲ့နိဗ္ဗာန်ကိုအာယုံပြုတယ်ဥပါဒာနခယတဏှာဒိဋ္ဌိနဲ့ဆွဲလန်းပြီးတော့ဆွဲလန်းမှုတွေမရှိရနိဗ္ဗာန်ကိုအာယုံပြုပြီးတော့နေတယ်အတ္တမောဟဓိမုတ္တနိဗ္ဗာန်ဆိုတဲ့အာယုံပြုနေတဲ့အချိန်မှာအသိဉာဏ်နဲ့ပဲနေရတာဖြစ်သောကြောင့်တွေးဝေတယ်အမှန်မသိဘူးဆိုတာတွေမလာဘူးထင်ထင်ရှားရှားကြီးနိဗ္ဗာန်အာယုံကိုအာယုံပြုပြီးတော့နေနိုင်တယ်ဟောယဟန္တာပုဂ္ဂိုလ်ရဲ့စိတ်ဓာတ်ခုလိုအေးချမ်းတည်ငြိမ်မှုတွေနဲ့နေရတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားသခင်ကိုရောမြတ်ကိုသူကလျှောက်ထားတယ်အဲ့ဒါလို့လျှောက်ထားလိုက်တဲ့အခုလိုစိတ်ဓာတ်ဟာလွတ်မြောက်လာပြီဆိုတဲ့ပုဂ္ဂိုလ်တရားစိတ်ဓာတ်လွတ်မြောက်လာပြီဆိုရင်လွတ်မြောက်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်မှာစိတ်နှလုံးဟာစိတ်ဓာတ်ဟာဘလောက်ထိအောင်ကြန့်ခိုင်တယ်လဲဆိုရင်နော်ဘုန်းကြီးတို့တွေရဲ့စိတ်ဓာတ်ရင်းရိုင်နေတာဖြစ်တယ်။ဘာနဲ့ဥပမာတူတယ်လဲလို့ဆိုရင်မုံတိုင်းကြနေတဲ့အချိန်မှာတစ်ပင်ကြီးတွေဟာရိမ့်ထိုးနေတယ်လို့ပဲပုရုဇဉ်ရဲ့စိတ်ဟာလေတိုက်တဲ့အခါမှာရိမ့်ထိုးပြီးတော့နေတယ်လေထိရင်ရိမ့်နေကြအဲ့ဒါလိုပဲပုရုဇဉ်ရဲ့စိတ်ဟာကာမဂုဏ်အာယုန်နေနဲ့တွေ့လို့ရှိရင်ရိမ့်ရိုင်ပြီးတော့နေကြတယ်ပေါ့ရိမ့်ရိုင်နေဆိုရင်ကောင်းတာနဲ့တွေ့ရင်ဟုတ်လားကောင်းတာနဲ့တွေ့ရင်လိုချင်လိုက်တယ်ပြုံးနေကျဉ်တ်တယ်မကောင်းတာနဲ့တွေ့လို့ရှိရင်မကျေနပ်ဘူးမုန်းတယ်ဆိုတာတွေပေါ်လာရိမ့်ရိုင်နေတာလို့ခေါ်တယ်ပေါ့လှုပ်ရှားမှုတွေရိမ့်ရိုင်မှုတွေဘုန်းကြီးတို့တွေရဲ့စိတ်တွေမှာဒီလိုရိမ့်ရိုင်လှုပ်ရှားမှုတွေနဲ့တည်ငြိမ်မှုကိုမရနိုင်ကြဘူးတဲ့အခုလိုစိတ်ကလေးဟာလောဘတွေကလည်းလွတ်မြောက်သွားမယ်ဒေါသတွေကလည်းလွတ်မြောက်သွားမယ်မောဟတွေကလည်းလွတ်မြောက်သွားမယ်စိတ်ရဲ့အညစ်အကြေးတွေကင်းစင်သွားပြီဆိုရင်အဲ့ဒီအညစ်အကြေးတွေကလွတ်မြောက်သွားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်အလုံးကိုကြန့်ခိုင်သွားပြီအင်မတန်မှပြင်းထန်တဲ့မုံတိုင်းကြီးကြာရောက်လာတော့လည်းပဲတခဲနဲ့ကြောက်နဲ့တိဆောက်ထားတဲ့ကြောက်တောင်ကြီးတစ်တောင်ဟာ
မုန်တိုင်းနေဘလောက်ပဲတိုက်အရှိဘက်ကတိုက်အနောက်ဘက်ကတိုက်တောင်ဘက်ကတိုက်မြောက်ဘက်ကတိုက်ချင်တဲ့ဘက်ကတိုက်သစ်ပင်ကြီးတို့လိုရိမ့်ထိုးနေတာမရှိဘူးကြံ့ညံ့ခံပြီးတော့တိတိမတ်မတ်ကြီးနေနိုင်တယ်အေးလွတ်မြောက်တဲ့စိတ်ဓာတ်ရသွားပြီဆိုရင်ဘုန်းကြီးတို့တွေဟာလောကရန်မုန်တိုင်းနေနဲ့တွေ့လည်းပဲကြံ့ခိုင်တဲ့စိတ်ဓာတ်မျိုးကိုရရှိသွားမှာဖြစ်ပါတယ်စိတ်ဓာတ်မကြံ့ခိုင်ဘူးဆိုတာဟာကိုယ်တဏ္ဍာမှာစိတ်ဓာတ်တွေဟာအငြိကြေးတွေရှိနေလို့သာဖြစ်တယ်ပေါ့ရွှေမှာတန့်စင်ရမယ့်ဓာတ်တွေမကောင်းတဲ့ရွှေရဲ့အငြိကြေးတွေရှိနေသမျှကာလပတ်လုံးအဲ့ဒီရွှေလေးကိုပတိနှတောင်စားတဲ့လက်ကောက်လေးတွေနန်းဆွဲလို့ဆိုတာမျိုးတွေမရနိုင်ဘူးရွှေရဲ့အညစ်အကြေးတွေကင်းဝေးအောင်တန့်စင်ပြစ်လိုက်နိုင်ပြီဆိုရင်ရွှေလေးဟာပျော့ပြောင်းပြီးတော့ကိုလိုသလိုပုံသွင်းလို့ရတယ်ထို့တူပဲဘုန်းကြီးတို့တွေရဲ့စိတ်ထဲမှာစိတ်ရဲ့အညစ်အကြေးတွေဆိုတာရှိတယ်စိတ်ရဲ့အညစ်အကြေးတွေဆိုတာဘာတွေကိုပြောတာတော့ဆိုရင်လိုချင်စရာအာယုန်နဲ့တွေ့ရင်လိုချင်တဲ့စိတ်ပေါ်လာတယ်လောဘမုန်းတီးစရာနဲ့တွေ့လို့ရှိရင်အေးမကြေမနက်မုန်းတီးတဲ့စိတ်တွေပေါ်လာတယ်ဒေါသစဉ်းစားလိုက်လို့ရှိရင်အမှန်မသိဘူးတွေးဝေသွားတယ်လှုပ်တဲ့နာမလှုပ်တဲ့နာခွဲဝေပြီးတော့မသိနိုင်ဘူးတွေးဝေနေတယ်မဆုံးဖြတ်နိုင်ဘူးမောဟကိုထင်ကြည့်တယ်မာနမှန်ကန်တဲ့အမြင်မဟုတ်ဘဲနဲ့အထင်နဲ့မှားရွံ့တဲ့အမြင်တွေကိုလက်ခံတယ်ဒိဋ္ဌိမကောင်းမှုဒုစရိုက်တွေကိုမရှက်ဘူးပြုဝန်းတယ်မကောင်းမှုဒုစရိုက်တွေကမကြောက်ဘူးအာဟိရိကအနုတ္တပစိတ်လေးဟာတည်ငြိမ်မှုမရဘူးလွင့်ပြန်နေတယ်စုစည်းလို့မရဘူးဥဒိစ္စအဲ့ဒါလို့လူတွေရဲ့စိတ်ထဲမှာအညစ်အကြေးတွေဆိုတာရှိတယ်အိတ်သားတဲ့သူများအောင်မြင်တာကိုကြည့်ပြီးတော့အပြစ်ပြောတယ်ဝမ်းမသာနိုင်ဘူးကိုကြီးပွားတိုးတက်နေတာလို့သူတစ်ပါးတွေကိုမကြီးပွားတိုးတက်စေချင်ဘူးမစ္စရိယကုတ်ကုတ်ဆတစုံတစ်ခုကိုကောင်းတာကိုမလုံးမိလို့ရှိရင်လည်းပဲစိတ်ပူတယ်မကောင်းတာကိုလုံးမိလို့ရှိရင်လည်းစိတ်ပူနေတတ်တယ်အဲ့ဒီနောင်တပူပန်နေဆိုတဲ့ကုတ်ကုတ်ဆဒီထဲမှာကောင်းတာလို့ရင်စိတ်ဓာတ်ဟာပျော့ညံ့ပြီးတော့တွန့်ဆုတ်လာတတ်တယ်ထိနာမိတ်တာကောင်းတဲ့အရာမှာစိတ်ဟာဇဝေဇဝါဖြစ်ပြီးမဆုံးဖြတ်နိုင်ဘူးဝိသိကိစ္စအားလုံးစိတ်ရဲ့အညစ်အကြေးတွေဆိုတာဟာ14မျိုးရှိတယ်အဲ့ဒီ14မျိုးသောစိတ်ရဲ့အညစ်အကြေးတွေအဲ့ဒီအညစ်အကြေးတွေကလွတ်မြောက်အောင်ကြိုးစားအထောက်အဲ့ဒီအညစ်အကြေးတွေကမလွတ်မြောက်သေးတဲ့စိတ်ဓာတ်ကြံ့ခိုင်မှုမရှိဘူးလို့ဒီလိုပြောတယ်အဲ့ဒီကြံ့ခိုင်မှုမရှိတဲ့အခါဘုန်းကြီးတို့တွေရဲ့စိတ်ကိုရိုက်ခတ်လာတဲ့မုန်တိုင်းကြီးတွေကဘာတွေလဲမျက်စိကနေကြည့်လိုက်လို့ရှိရင်နှစ်သက်စရာအာယုန်တွေမုန်းတီးစရာအာယုန်တွေပေါ်လာလိမ့်မယ်မျက်စိကမြင်တဲ့အဆင်းအာယုန်တွေကိုကြည့်ပြီးတော့လူရဲ့စိတ်ဟာလှုပ်ရှားလာတယ်နားကကြားရတဲ့အသံကိုအကြောင်းပြုပြီးစိတ်နှလုံးဟာလှုပ်ရှားလာတယ်နှာခေါင်းကနမ်းရှူရတဲ့အနံ့ကိုလည်းပဲအဲ့ဒီပေါ်မှာအာယုန်ပြုတ်ပြီးတော့လဲစိတ်ဟာလှုပ်ရှားတယ်နော်အယတာဆိုတာပေါ်မှာလဲစိတ်ဟာလှုပ်ရှားတယ်ပေါ့အယတာပေါ်မှာစိတ်တွေလှုပ်ရှားလို့နော်မြန်မာပြည်ကလူတွေတင်မကဘူးနိုင်ငံခြားကလူတွေကိုငှားပြီးတော့ကုတ်တွေပါတွေချိကုတ်တွေခန့်ပြီးတော့လူတွေဟာအစားအစာဗမာအစားအစာတွေမကဘူးကမ္ဘာအစားအစာတွေပါစားနိုင်အောင်ကြိုးစားပြီးတော့နေကြနော်အဲ့တော့လောကလူတွေရဲ့စိတ်လှုပ်ရှားမှုကဘလောက်များတယ်လဲဆိုရင်ခဏခေတ်ပိုများလာပေါ့အမြင်အာယုန်နဲ့ပတ်သက်တဲ့စိတ်လှုပ်ရှားမှုတွေအကြားနဲ့ပတ်သက်ပြီးစိတ်လှုပ်ရှားမှုတွေအကြားမဲ့ဆိုလို့ရှိရင်လေနှကြက်ကလေးကိုနားရဲထည့်ပြီးတော့ငြိမ့်ငြိမ့်နေတာမဟုတ်ဘူးအဲ့ဒီအချိန်မှာခုံစွာဖြစ်နေတာနော်ရှိတ်ဆွဲနေတယ်လို့ခေါ်ကြတယ်ပေါ့အဲ့ဒါလို့တချင်းကဒုံချမ်းဆိုလေသူကလှုပ်လေပဲအဲ့ဒါလို့လူတွေရဲ့စိတ်ထဲမှာအာယုန်တွေဟာအမြင်အာယုန်အကြားအာယုန်အနံ့အာယုန်အရသာအာယုန်အထီးတွေအာယုန်စိတ်ကူးကြံတွေးတဲ့အာယုန်တွေကနေပြီးတော့လူရဲ့စိတ်ဓာတ် emotion တွေကိုလှုပ်ရှားတက်ကြွလာစေတယ်ပေါ့လှုပ်ရှားတက်ကြွလာသည့်အတွက်ကြောင့်လူတွေဟာပင်ပန်းလာကြတယ်လောကရန်ပုံတိုင်းတွေကြောင့်စိတ်တွေဟာတည်ငြိမ်မှုကိုမရကြဘူးအဲ့ဒီလိုတည်ငြိမ်မှုမရတဲ့စိတ်ဓာတ်တွေနဲ့လောကကြီးမှာထိုအာယုန်ရဲ့ဆွဲဆောင်ရာ၌ကို
လူတွေရဲ့စိတ်ဓာတ်ဟာလိုက်ပါပြီးတော့နေကြတယ်အဲ့ဒီအာယုန်တွေကဆွဲခေါ်သွားတဲ့အတိုင်းလူတွေရဲ့စိတ်ဓာတ်တွေဟာလိုက်ပါနေကြလို့ဒါတွေအတွက်ကြိုးစားအားထုတ်နေကြတာပဲဖြစ်တယ်သို့တော့ကိုကြိုးစားအားထုတ်နေတာဟာမှန်ကန်တယ်လို့လည်းထင်သေးတယ်နော်မှန်ကန်တယ်လို့ထင်တယ်ဒီလိုလုပ်နေတာကိုပဲအောင်မြင်တယ်ကြီးပွားတယ်လို့လည်းစိတ်ထဲမှာယူဆနေကြတယ်တကယ်တော့တနေ့ကြတဲ့အခါမှာအိုမင်းရင်ရောယောဂဆွဲပြီးသေပွဲဝင်သွားတဲ့အခါအလကားပဲကုန်ပြစ်ခဲ့ရမယ်ဟာတွေကြီးပဲလို့ဒီလိုဆိုတာပေါ့နော်အေးအဲ့လိုအာယုန်တွေအတွက်လူတွေဟာလှုပ်တာတော့လူတွေရဲ့စိတ်ဟာဒီလောကရန်မုန်တိုင်းတွေကြောင့်မကြန့်ခိုင်မဲနဲ့လှုပ်ရှားရင်းရိုင်နေခုနလိုစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားပြစ်နိုင်လို့စိတ်ထက်တည်ငြိမ်မှုကိုရသွားပြီလောကရန်မုန်တိုင်းတွေရဲ့လွှမ်းမိုးချုပ်ကိုင်မှုကလွတ်မြောက်သွားပြီဆိုတဲ့ပုံကိုကြတော့လောဘနဲ့လည်းသူ့စိတ်ထဲမှာမတွဲတော့ဘူးဒေါသကလည်းသူ့စိတ်နဲ့လာမတွဲတော့ဘူးမောဟတွေမာမာနတွေအိတ်တာတွေမစ္စရိယတွေကလည်းစိတ်ထဲမှာလာပြီးရောရှက်ပြီးတွဲဖက်နေတာမရှိဘူးမရှိတဲ့အခါကျတော့သူ့စိတ်လေးဟာတည်ငြိမ်နေတယ်အေးချမ်းနေတယ်လှုပ်ရှားရင်းရိုင်မှုမရှိဘူးအဲ့ဒီလှုပ်ရှားရင်းရိုင်မှုမရှိတဲ့ကြန့်ခိုင်တဲ့စိတ်ဓာတ်လေးဟာလေထာဝရတည်မြဲနေတာမဟုတ်ဘူးအချိန်ပိုင်းနဲ့ပျက်စီးနေတယ်ဆိုတာကိုလည်းထင်ထင်ရှားရှားကြီးတွေ့နေရတယ်ပေါ့အဲ့ဒီလိုအရိယာသူတော်စင်ယဟန္တာပုဂ္ဂိုလ်မြတ်တွေဟာသူတို့ရဲ့စိတ်ဓာတ်မှာအငြိအကျေးတွေလုံးဝကင်းသွားပြီးစိတ်ဓာတ်ကြန့်ခိုင်မှုကိုရတယ်ရလာသည့်အတွက်ကြောင့်စိတ်နှလုံးလှုပ်ရှားမှုဖြစ်တဲ့ emotion တွေဟာဘယ်တော့မှသူ့စိတ်ထဲမှာလာပြီးရောရှက်တွဲဖက်သွားတာမရှိဘူးမရှိုံနဲ့မကဘူးဖြူစင်တန်ရှင်းနေတဲ့စိတ်ကလေးဟာလေတဘာဝအတိုင်းဖြစ်ပြီးတော့ပြည့်နေတဲ့အရာသာလို့ဆိုတာကိုလည်းပဲအသိဉာဏ်နဲ့ကောင်းကောင်းကြီးမြင်နေရတဲ့အတွက်ကြောင့်လောကကြီးဟာဘယ်အရာမှမမြဲဘူးနိဗ္ဗာန်ချမ်းသာသည်သာလဲအကောင်းဆုံးဖြစ်တယ်လို့နိခမဓိမုတ်တပါဝိဝေကာဓိမုတ်တဆိုတဲ့အဗျာပစ္စာဓိမုတ်တလို့ဆိုတဲ့နိဗ္ဗာန်ကိုအာယုံပြုတ်နေပြီးတော့စိတ်နှလုံးအေးချမ်းမှုကိုရယူနေကြတဲ့ပုဂ္ဂိုလ်မြတ်တွေဖြစ်လာတယ်အဲ့ဒီအကြောင်းကိုရှင်သောနာမြတ်စွာဘုရားကိုလာရောက်ပြီးတော့လျှောက်ထားတာဖြစ်တယ်ပေါ့မြတ်စွာဘုရားကိုလာရောက်ပြီးတော့လျှောက်ထားတော့ဏိကုံကျုံအနေနဲ့သူကဘာလျှောက်တုံးဆိုရင်အဲ့ဒါလို့ကြန့်ခိုင်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေဟာအိဋ္ဌာဓမ္မာအနိဋ္ဌာစနတ်ပဝေဒင်းတိတာရိနောကောင်းတဲ့သဘာဝတွေကလည်းသူစိတ်ဓာတ်ကိုကောင်းလို့လည်းမဆွဲဆောင်နိုင်ဘူးမကောင်းတဲ့သဘာဝတရားတွေကလည်းမကောင်းတဲ့စွမ်းအားနဲ့သူ့ကိုမဆွဲဆောင်နိုင်ဘူးထိတံစိတ်တံဝိပမုတ်တံစိတ်ကလေးဟာမကောင်းတဲ့အာယုန်တွေကမကောင်းတဲ့ကိလေသာတွေကလွတ်မြောက်ပြီးတော့စိတ်ဓာတ်ဟာတိမှတ်ကြန့်ခိုင်ပြီးတော့နေတယ်ဝယင်စတ္တနုပတ္တိအဲ့ဒီလိုစိတ်ဓာတ်လေးဟာတိမှတ်ကြန့်ခိုင်နေတော့လေဒီစိတ်လေးဟာမြဲနေတဲ့စိတ်မဟုတ်ဘူးဖြစ်ပြီးပြတ်သွားတယ်ဆိုတဲ့သူ့တဘာဝအတိုင်းကိုအတိုင်းသာရှုမြင်ပြီးတော့နေရတယ်ဆိုတာကိုမြတ်စွာဘုရားကိုလျှောက်ထားတဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကသူ့ရဲ့လျှောက်ထားတာတွေကိုနားထောင်ရင်ရှင်သောနာဘဝမှာအပျော်ဆုံးဘဝလို့ဆိုတဲ့စိတ်ဓာတ်ကြန့်ခိုင်မှုဘဝကိုရရှိပြီးတော့သွားတာဖြစ်ပါတယ်ဘုရားမြတ်စွာရဲ့တာဝကဖြစ်ကြတဲ့ပုဂ္ဂိုလ်တွေရဲ့ပန်းတိုင်ဟာအခုလိုစိတ်ဓာတ်ကြန့်ခိုင်မှုမကောင်းတဲ့ emotion တွေကလွတ်မြောက်ပြီးတော့စိတ်ဓာတ်ကြန့်ခိုင်မှုဟာဘုရားဘာသာဝင်သူတော်စင်တို့ရဲ့ပန်းတိုင်ပဲဖြစ်ပါတယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့အဲ့ဒါလို့ဘုရားမြတ်စွာလက်ထက်တော်ကဘုရားရဲ့အဆုံးအမတိုင်လိုက်နာကျင့်သုံးလို့လွတ်မြောက်တဲ့စိတ်ကိုရရှိသွားပြီးစိတ်ဓာတ်ကြန့်ခိုင်မှုဆိုတဲ့အကျိုးကျေးဇူးကိုရရှိခံစားကြရတယ်လို့ဘုန်းကြီးတို့တွေလည်းမြတ်ဘုရားရဲ့အဆုံးအမတိုင်လိုက်နာကျင့်ကြံကြမယ်ဆိုရင်ရင်းရိုင်လှုပ်ရှားနေတဲ့ဘုန်းကြီးတို့တွေရဲ့စိတ်ဓာတ်ဟာကြန့်ခိုင်ပြီးတော့နောက်ဆုံးမှာတည်ငြိမ်အေးချမ်းတဲ့စိတ်ဓာတ်မျိုးကြန့်ခိုင်တဲ့စိတ်ဓာတ်မျိုးကိုရရှိကြမှာဖြစ်တယ်လို့ကိုယ်စီယုံကြည်ပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမအတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း